ကျမ်းမာတော်မူကြပါသားခင်ဗျာအခုတစ်ပတ်ကျွန်တော်တင်ပြမှာကတော့ဤကတဲ့ရေများကမြန်မာနိုင်ငံနဲ့အနီးပတ်ဝန်းကျင်ဒေသတွေမှာဖြစ်ပေါ်ခဲ့တဲ့မိုးလေဝသအခြေအနေတွေနဲ့လာမယ့်ရက်တွေမှာရေပုံရအဖြစ်ကြုံတွေ့နိုင်တဲ့မိုးလေဝသအခြေအနေကြိုတင်သုံးသပ်ချက်တို့ကိုစတင်တင်ပြတော့မှာဖြစ်ပါလိမ့်ကိုကူကူအလောင်းကျွမ်းခံကကဘာမြေကိုအလင်းရောင်ပေးတဲ့ဥက္ကာပြန်ဖြစ်ချင်ခဲ့သူဝမ်းရည်အတွက်စတင်ခဲ့တဲ့မိုးလေဝသပညာမှာသူအသွေးသားတဲ့အထိစိတ်ဝင်ထုံကူးခဲ့သူမကွယ်လွန်မီနိုင်ပိုင်းလိုအထိမိုးလေဝသတည်င်းတွေရောင်ရမ်းကြင်ညာတဲ့အထိဘဝတည်းနှစ်မြုပ်ထားခဲ့သူဦးထွန်းလင်ကိုမန္တလေးတိုင်းဒေသကြီးအတွင်းမှာရှိတဲ့ငဇွန်မြို့နယ်ကလားကျွော်မှာ1948ခုနှစ်ကမွေးဖွားခဲ့ပါတယ်သူလာလာရွယ်မှာပဲမန္တလေးမြို့ကိုမိသားစုလိုက်ပြောင်းရွှေ့လာခဲ့ကြပါတယ်ကျောင်းနေတဲ့အရွယ်မှာပဲမိဘနှစ်ဦးအိမ်တော်ကွဲခဲ့တာကစလို့ဆင်းရဲခြင်းတန်ကိုလူလဲခံစားခဲ့ရပါတယ်။ဒါပေမဲ့ဆင်းရဲခြင်းကသူ့ပညာရေးကိုတွန်းအားတစ်ခုလိုဖြစ်စေပြီးကိုရန့်နှစ်မှာတော့တနိုင်ငံလုံးမှာရှိတဲ့သင်္ချာထူးချွန်ကျောင်းသားတွေထဲမှာပထမဆုကိုရရှိခဲ့ပါတယ်။ရှယ်ရန်ဖြည့်ပြီးလက္ခဏာအလုပ်တစ်ခုကိုသူဝင်လျှောက်ခဲ့ပါတယ်။အဲ့ဒီအလုပ်ကတော့ဒီနေ့မိုးလေဝသပညာရှင်ကြီးအဖြစ်တနိုင်ငံလုံးကလေးစားကြတဲ့ဒေါက်တာထွန်းလင်ဖြစ်အစပြုရနေရာမိုးလေဝသဌာနပဲဖြစ်ပါတယ်။အဲ့ချိန်ကသူသက်18နှစ်ပါတကယ်တော့ဦးထွန်းလင်ရဲ့အိမ်မက်ကသင်္ချာပညာရှင်တယောက်ဖြစ်ဖို့ပါပဲဒါပေမဲ့သူ့အိမ်မက်ကိုဘေးဖယ်စားဝတ်နေရေးအတွက်ရရအလုပ်ဝင်လုပ်နေခဲ့ရင်တက္ကသိုလ်တက်ခဲ့ရပါတယ်တက္ကသိုလ်တက်နေရင်တပြေးညိုနာမည်နဲ့ကိုပိုင်ကျူရှင်တစ်ခုကိုထူထောင်ခဲ့ပါတယ်မိုးလေဝသရုံးမှာအလုပ်ဆင်းရင်ညနေပိုင်းကောလိပ်တက်ရင်ရုံးပိတ်ရက်တွေမှာကျူရှင်သင်ရင်းနဲ့လောက်သားကောလိပ်ကနေယူပဗေဒအထူးပြုဘာသာစုံဂုံတူးနဲ့အထူးအောင်မြင်ကပွဲရခဲ့ပါတယ်ထူးချွန်ကအောင်မြင်ခဲ့တဲ့သူကိုကောလိပ်ကဆရာတွေကသဘောကျတာကြောင့်ဆရာလုပ်ဖို့ကမ်းလှမ်းခဲ့ကြပါတယ်ဒါပေမဲ့သူဒုက္ခရောက်နေတဲ့အချိန်ကောက်ရိုးတမြင်ဖြစ်ပေးခဲ့တဲ့မိုးလေဝသဌာနမှာပဲဆက်နေဖို့ဆုံးဖြတ်ခဲ့ပါတယ်အဲ့ဒီအချိန်ကစလို့မိုးလေဝသဌာနမှာညွန်ကြားရေးမှုချုပ်ရာဒူးတီနှစ်ပေါင်း45နှစ်တိုင်တာဝန်ထမ်းဆောင်ခဲ့ပါတယ်။ဦးထွန်းလင်းလို့ပို့ပြီးထင်ရှားလာမဲ့ကိစ္စရပ်တစ်ခုကတော့မြန်မာနိုင်ငံတမိုင်းတလျှောက်လူသေဆုံးမှုနဲ့ပျက်စီးဆုံးရှုံးမှုများခဲ့တဲ့နာဂစ်မုံတိုင်းကိုသူကကြိုတင်ခံမှန်းကသတင်းထုတ်ပြန်ခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့သူ့ရဲ့စူးစမ်းဆောင်ရွက်ချက်တွေကအရာမတင်ခဲ့ပါဘူး။ကိုရင်ကြုံမြင်ခဲ့တဲ့မုံတိုင်းကိုဦးထွန်းလင်းဒီတိုင်းပဲလက်ပိုက်ကြည့်နေခဲ့ရပါတယ်ဦးထွန်းလင်းဟာ2009ခုနှစ်မှာမိုးလေဝသဌာနကနေငိမ့်စားယူခဲ့ပြီးတော့အငိမ့်စားမြူခင်သူ့ရဲ့ဆောင်ရွက်ချက်တွေကြောင့်ရန်ကုန်တက္ကသိုလ်ကပေးတဲ့ဒေါက်တာပွဲ့ရရှိခဲ့ပါတယ်ငိမ့်စားယူပြီးတဲ့နောက်မှာသူ့ကိုယ်ပိုင်မိုးလေဝသဝက်ဘ်ဆိုက်စာမျက်နှာတွေကနေမိုးလေဝသသတင်းတွေကိုသူ့ကွယ်လွန်တဲ့အချိန်ထိစဉ်ဆက်မပြတ်တင်ဆက်ပေးခဲ့ပါတယ်မီဒီယာတွေနဲ့စာပေဟောပြောပွဲတွေမှာမိုးလေဝသနဲ့ပတ်သက်ပြီးအသိပညာတွေဝေငှခဲ့ပါတယ်။မိုးလေဝသပညာကိုလည်းဖောင်ဒေးရှင်းတစ်ခုတည်ထောင်ပြီးမျိုးဆက်သစ်တွေစီဝေမျှခဲ့ပါတယ်။နွေမာ၄ရက်နေ့ညနေ 6:58 မိနစ်မှာတော့ဘဝတစ်လျှောက်လုံးအားကျလာခဲ့တဲ့ဥက္ကာပြန်ဖြစ်သူ့ဘဝကိုနောက်ဆုံးချိန်ထိထူးဆစ်နေခဲ့ရင်သူဝါသနာပါတဲ့မိုးလေဝသပညာရပ်တွေကိုခြံထားခဲ့ကနှုတ်ဆက်ထားတာပြရခဲ့တာဒီကတဲ့ရရကမြန်မာနိုင်ငံနဲ့အဒီပဝင်းကျင်ဒေသတွေဖြစ်ပေါ်ခဲ့တဲ့မိုးလေဝသအခြေအနေတွေနဲ့လာမယ့်ရက်တွေမှာရေပုံရအဖြစ်ကြုံတွေ့နိုင်တဲ့မိုးလေဝသအခြေအနေကြိုတင်သုံးသပ်ချက်တွေကိုစတင်တင်ပြတော့မှာဖြစ်ပါတယ်